إنما الصدقات للفقراء والمساكين والعاملين عليها والمؤلفة قلوبهم وفي الرقاب والغارمين وفي سبيل الله وابن السبيل فريضة من الله والله عليم حكيم موچا ايگان زگت دي سيين نوامادو ميا اپو لگون پونڈون يا سگا ميا اپو لگون زگت ني سان لين دو كيسا اوا وا کو سان يوت دو امو دان ميا اپو لگون اسلام تادنا اي تيا ميا کو نيت تي يوي تادنا بون دوين دو وين لو دو ميا اي سيت کو نيت تي بي يان الو گان لگون جي جو ميا کو جون بوا ما لو ميو سي يان لگون ميزا ميا اپو لگون الا شين ميا اي لان دو ناي لگون دوخا يوان ني دو كي دي ميا اپو لگون فيت بي دي اي دي گا الا شين ميا ٹھان نو ما بيا ٹھان نو مو دو پيت ڄت ومنهم الذين يؤذون النبي ويقولون هو أذن قل أذن خير لكم يؤمن بالله ويؤمن للمؤمنين ورحمة للذين آمنوا منكم والذين يؤذون رسول الله لهم عذاب أليم توما دبا لگاؤں دو دویں چھو دمیا دی نبی دمان دو میا آن سی دوکا پی جائی لگاؤں بین چھو نبی دمان دو میا دی می دی زگامیو مسو ناتاں یوی یوں زالے شی دی ہو پیو سو جائی او نبی دمان دو دین دی لگاؤں دو آ ایدو پیو جا والے ہے چھن دو دینو نے پتے یوی کون یا کون یوں میا ہو دا ناتاں لے شی دی الا شی میا آ یوں جی دی مومین دو ون یوں جی دمیا گو لے لگاؤں دو پیو دو زگا درین زگا نے سا لین یوی يحلفون بالله لكم ليرضوكم والله ورسوله أحق أن يرضوه إن كانوا مؤمنين ألم يعلموا أنه من يحادد الله ورسوله فأن له نار جهنم خالدا فيها ذلك الخزي العظيم يحذر المنافقون أن تنزل عليهم سورة تنبئهم بما في قلوبهم قل استهزئوا إن الله مخرج ما تحذرون မူနာဖီတို့သည်ထိုမောအမြင်တက်ဝင်ယုံကြည်သူတို့အပေါ်၌မိမိတို့၏စိတ်နှလုံးနှင့်ရှိသည့်တို့ကိုထိုမောအမြင်တို့အားတရားစီသောခန္ဓာတစ်ခုခုခြားပေးခြင်းခံရမည်ကိုကြောင်းကြဆိုရင်လည်းရှိကြလေသည်။အိုနဗီတမန်တော်အသင်သည်ထိုမူနာဖီတို့အားဤသို့ပြောကြပါလေ။အသင်တို့သည်ပြည့်ရလောင်ပြိုလှဲ့ရှိနေကြကိုဧကံအမှန်အလားရှင်မြတ်သည်အသင်တို့ဆိုရင်လည်းရှိသည်ကိုထုတ်ဖော်တော်မူမိအရှင်မြင်ဖြစ်တော်မူပေသည်။ إنما كنا نخوض ونلعب قل أبالله وآياته ورسوله كنتم تستهزئون
ဒီနေ့အသင်သည်ဘုသူတို့အားစစ်ဆေးမြင်းမြန်းခဲ့ပါလေအေကံမလွဲ့၎င်းတို့ကကျွန်တော်တို့သည်အပြည့်ပြောဆိုလဲတာရှိကြပါသည်၎င်းပြင်ကျွန်တော်တို့သည်ရေစရာပြောဆိုလဲတာရှိကြပါသည်ဟုဖြေကြားကြလက်တန်းဟိုနဗီတမန်တော်အသင်သည်၎င်းတို့အားဤသို့ပြောကြပါလေဟဲ့အချင်းတို့အသင်တို့သည်အလရှင်မြတ်အား၎င်းထိုရှင်မြတ်၏မဂ္ဂဗတ်တော်များဟု၎င်းထိုရှင်မြတ်၏ရစုတမန်တော်များအား၎င်းရဲ့ရဲ့လောင်ပြောကြလေသလား အသင်တို့သည်အချင်းဤအကြောင်းမပြကြကုန်လင့်စင်စစ်အေကံအသင်တို့သည်မိမိတို့၏အီမန်သက်ဝင်ယုံကြည်ကြောင်းထုတ်ဖော်ပြောဆိုပြီးနောက်သွေးဖီညှင်းပယ်ခဲ့ကြလေသည်အကယ်၍ငါရှင်မြတ်သည်အသင်တို့၌လူတစုကိုခွင့်တော်မူညာအလေအခြားလူတစုကိုမူကပြစ်ဒဏ်ပေးတော်မူမိသာဖြစ်သည်အကြောင်းတော်ကလည်းကောင်းတို့သည်ပြစ်မှုထင်ရှားသောသူများဖြစ်ကြသောကြောင့်ပင်သည် يأمرون بالمنكر وينهون عن المعروف ويقبضون أيديهم نسوا الله فنسيهم إن المنافقين هم الفاسقون Munafi Muslim ယောင်ဆောင်သောယောက်ျားမိန်းမတို့သည်တမျိုးတစားသည့်ပြင်ဖြစ်ကြကုန်၏၎င်းတို့သည်ဆက်စပ်ယုံချပွဲများကိုအမိန်ပေးကြလေသည်ထို့ပြင်ကောင်းမှုများမှတားမြစ်ကြလေသည်ထို့မှတစ်ပါး၎င်းတို့သည်အလရှင်မြတ်လမ်းတော်၌သုံးဆဲခြင်းမပြုဘဲမိမိတို့၏လက်များကိုဆုပ်ထားကြလေသည်ထို့သူတို့သည်အလရှင်မြတ်အားမေးလျော့ခဲ့ကြပြီယားထို့အရှင်မြတ်သည်လည်း၎င်းတို့အားမေးလျော့ထားတော်မူခဲ့လေသည်ဧကံစင်စစ်မူနာဖိမွတ်စလင်အယောင်
والمنافقات والكفار نار جهنم خالدين فيها هي حسبهم ولعنهم الله ولهم عذاب مقيم အလရှင်မြတ်သည်မွနာဖိတ်မွတ်စလင်အယောင်ဆောင်သောယောက်ျားမိန်းမတို့အားဂျာနန်ငရဲမိတဲ့သူလာစီတော်မူရန်ဂရီးပြုထားတော်မူခဲ့လေသည်၎င်းတို့သည်ထိုငရဲမိ၌ထာဝရရှင်နေထိုင်လျက်ရှိကြလက်တန်ထိုငရဲမိသည်၎င်းတို့အားပြစ်ဒဏ်ပေးရန်လိုတော့ပေးအံ့ထို့ပြင်အလရှင်မြတ်က၎င်းတို့အားဂိနာတော်မှကင်းဝေးစေတော်မူအံ့ထို့မှတစ်ပါး၎င်းတို့တွင်အလရှင်မြတ်ဂိရီတော်အတိုင်းထာဝရရှင်တည်သောပြစ်ဒဏ်သည်
أشد منكم قوة وأكثر أموالا وأولادا فاستمتعوا بخلاقهم فاستمتعتم بخلاقكم كما استمتع الذين من قبلكم بخلاقهم وخضتم كالذي خاضوا أولئك حبطت أعمالهم في الدنيا والآخرة ဝဥလာအိကဟုမ်ခါစီရူန်အတင်တို့ဤအခြေအနေကအတင်တို့လင်ရှိတဲ့ကြောင့်၌ရှိခဲ့ကြဘူးတော့သူတို့ဤအခြေအနေကဲ့သို့ပင်၎င်းတို့သည်အတင်တို့တဲ့ခွန်အားပလအားဖြင့်ပုံမူပြင်းထန်ကြသည့်အပြင်ဥစ္စာပစ္စည်းနှင့်တာသမီအားဖြင့်လည်းအတင်တို့တဲ့လွန်များပြားခဲ့ကြလေသည်သို့ဖြစ်ပေရာ၎င်းတို့သည်မိမိတို့၏လောကီဝေစုဝေပုံဖြင့်အစွမ်းကုန် အကျိုးခံစားခဲ့ကြလေသည်အသင်တို့သည်အသင်တို့အလင်ရှိခဲ့ကြဘူးသောသူများကမိမိတို့၏လောကီဝေစုဝေပုံဖြင့်အစွမ်းကုန်ကြိုးစားခဲ့ကြသည့်ဤသူအသင်တို့သည်လည်းမိမိတို့၏လောကီဝေစုဝေပုံဖြင့်အစွမ်းကုန်အကျိုးခံစားခဲ့ကြကြပြီးတို့ဖြင့်အသင်တို့သည်၎င်းတို့၏မကောင်းမှုတို့၌ဝင်ရောက်ခဲ့ကြသည့်အလားအသင်တို့သည်လည်းမကောင်းမှုတို့၌ဝင်ရောက်ခဲ့ကြလေသည်ဤသူများဖြင့်အကျေသူများဖြင့်ဒီတို့သူတို့၏အကျင့်အမှုများသ
ألم يأتهم نبأ الذين من قبلهم قوم نوح وعاد وثمود وقوم إبراهيم وأصحاب مدين والمؤتفكات أتتهم رسلهم بالبينات فما كان الله ليظلمهم ولكن كانوا أنفسهم يظلمون ကိုမွန်နာဖေမြားထံသို့၎င်းတို့လင်ရှိခဲ့သောသူတို့၏ပျက်စီးဆုံးရှုံးခြင်းဤတည်းဥမာနဗီတမန်တော်နူး၏အမျိုးသားများဤတည်းအတ်အမျိုးသားတို့၏တည်းစမုတ်အမျိုးသားများဤတည်းနဗီတမန်တော်အီဘရာဟင်အမျိုးသားများဤတည်းမဒယံအမျိုးသားများဤတည်းထဲအောင်မြောင်းမြန်ဖြစ်၍ပျက်စီးသွားခဲ့သောမျိုးရွာများဤတည်းသည်မရောက်ရှိလေမရောက်ရှိခဲ့သလောနောက်တို့ထံနောက်တို့ရစုတမန်တော်များသည်သင်္ချာလာစွာသောတည်တည်လက္ခဏာများနှင့်တကွရောက်ရှိ
ဒီအပေါ်မှာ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 ဒီအပေ
أَوْلِيَاءُ بَعْضٍ يَأْمُرُونَ بِالْمَعْرُوفِ وَيَنْهَوْنَ عَنِ الْمُنْكَرِ وَيُقِيمُونَ الصَّلَاةَ وَيُؤْتُونَ الزَّكَاةَ وَيُطِيعُونَ اللَّهَ وَرَسُولَهُ أولئك سيرحمهم الله إن الله عزيز حكيم. ตัวนี้ดูซะมัวเมียนตะวันยงจีตุยอกจาเมม้าโตดีแลตาธนาเยเรอัจฉินจินตัวอูเนี่ยตัวอูอสวยขิมม้อมะเปญผิดจากกุนอีละก้องโตดีก้องเมียตัวกฤษยามะโกอเมนเปจาเลยดีละก้องเปญเสร็จสุยงชาเวมะมาแลตามิจาเลยดีโหมะตะบะยินตุโรดีอเมตะเสสะลောက်เวปิจาเลยดีโหเปญละก้องโตดีสกัดเตียวนดานาจีโกแลเปส่งจาเลยดีโหนิตุซายินโตยินโทตุยินโทตุโรดีอลัชิมะอิอเมนโดมะโกละก้องโหอัชิมะเรซุ တမန်တော်၏အမိန့်တော်များကိုလကောင်းလိုက်နာကြလေသည်ဤသူများသည်အကျင့်သူများဖြင့်အလရှင်မြတ်သည်ထိုသူတို့အားမုတ်ချဂိယူနာထားရှိတော်မူပေမည်ဧကံအမှန်အလရှင်မြတ်သည်ဘုံတကုံးနှင့်ပြည့်စုံတော်မူသောအရှင်ဆင်ခြင်တုံတရားနှင့်ပြည့်စုံတော်မူသောအရှင်ဖြစ်တော်မူပေသည်တည်း